ပြောတာပေါ့ငါချမ်းသာပြီးဘော်ဒီရောက်ပိုင်ဆိုင်ပြီးကိုရီးယားနိုင်ငံမှာမျက်နှာစကင်ကဲပြီးရနဲ့မြို့ငါရိုက်ရအောင်ယူပြမယ်ငါတို့ကအားလည်းကြည့်နေတယ်ဟုတ်ကဲ့အိုးဟိုမှာပန်းနေပဲအဲ့ဒီပန်းတွေကိုငါခူးပြီးတော့ยามเองเอตันจะได้ไว้นะปะแซนนี่หมายยามมากกว่ายามกว่ายามเองยามเองตู้มีเปียกว่าล่ะมีเปียกแม่นี่กงนี่ไงครับงกงนี่ญาติเรายกตัวมั้ยญาติยกตัวมั้ยอินเปียมีไอ้ตัวมั้ยเยอะอยู่แหละเต็มมาสิก็คือเพลงจะเสียก่อนดูนี่มีนี่เดี๋ยวละไว้ท่าเอ๊ะไอ้อนุบีมาแป้นนี่กองตักขึ้นมั้ยအမငါစေးလေအောင်မဟာပစနေရလာလိမ့်မယ်ဘန်ကူရနည်းနည်းလောက်ကြောင်းမှာစာပြီနော်ပန်းမျိုးတော့တခုငါပိုင်ဆိုင်အောင်တော့တော်ပြီငါဒီမှာပန်းတွေအများကြီးလဲရပြီဆိုတော့ငါခုဈေးသွားရအောင်လို့မယ်နောက်ဆက်ကူတော့အာဘယ်ကလာလဲဘယ်ကလာမယ်ရောင်းရင်ငောင်းမလဲရတာပြန်ဆိုင်ရတာရှောက်ကြည့်မွေးပါဝင်းဘယ်ဝင်မှာလောက်တော့တာရှာရပါ ए ပန်းဝဲဦးမလားပန်းဝဲဦးမလားပန်းဝဲဦးမလားပန်းနေသုံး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 နေရောင်းနေနော်ပန်းတွင်โอเคရသားရောက်ရပါ ए ခါတိုင်းပန်းဝဲဦးမလားပန်းလေးဝဲကြအောင်မလားပန်းလေးဝဲကြအောင်မပန်းလဲလဲဆဆလေးနော်ရင်းရင်ကောင်းတော့กว่าပန်းလေးဝဲကြအောင်မလားပန်းရောက်နေဟုတ်ပါမယ်ဒီလိုပြည့်နိုင်လာမှာနော်ဟာအေးမဆုံးရောဘယ်လာလဲနော်ဟုတ်ဒီနားဝဲပန်းနိုင်ဘူးဟိုမှချစ်နိုင်လာလာမင်းခါလာလေးနော်ခဏပဲရပါဒီရအနေဝကြောင်မလားဘာနေဝကြောင်မလားရိုးရတာရရပါမနာပါမပဲနေဆောင်ဟာရေပြောင်းပါနော်အိုးသူဘာနေပြောင်းရနောက်တဲ့တလားတော့ဆောင်နော်တလားကြတော့ခါကျွန်တော်တခုတော့ကျွန်တော်ခုတော့ကျွန်တော်အိမ်ကြီးလက်ဆောင်နိုင်ရေးချမ်းလဲတာကျွန်တော်ပန်းရောင်းတာတလားရှိတယ်ကျွန်တော်မတိုက်ကြီးရင်းနဲ့မကြခင်ဒီဥစ္စာရံမိုးပြန်ပန်းမျိုးတော်မျိုးလေးဖြစ်လာရမယ်အလုံးမဲ့မင်္ဂလာပါနောက်တစ်ပုဒ်ကြမှာဖြစ်သွားတွေ့ကြမယ်နော်バイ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 ナンバー2ဆိုတော့ナンバー2ပြီးရင်ナンバー3ဆိုတော့အပိုင်းကိုစောင့်ကြအောင်နော်အားလုံးပဲတက်တာ